အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ချင်းတို့ဌာနီကနေပြီးတော့မှအားလုံးကိုနျူထရီစာကြိုဆိုပါရစေကျွန်တော်ဒီနေ့ဆိုလို့ရှိရင်လေပေါ့နော်ကျွန်တော်ဒီဖုန်းနဲ့ကွန်ပျူတာကြားမှာ screen sharing ကိုပေါ့နော် screen mirror လုပ်တဲ့ဟာလေးကိုဘယ်လိုလုပ်လို့ရလဲဆိုတဲ့ဟာလေးကိုကျွန်တော်မျှဝေပေးချင်တာဖြစ်ပါတယ်ဒီနေ့မျှဝေပေးတဲ့ဒီ application ဟာလေအားလုံးအတွက်အသုံးသိလိမ့်မယ်လို့မျှော်လင့်ပါတယ်ခင်ဗျာသူရဲ့အကျိုးကျေးဇူးတွေလည်းအများကြီးရှိပါတယ်ဒါကိုလည်းကျွန်တော်ဒီနောက်ပိုင်းဗီဒီယိုမှာအသေးစိတ်နည်းနည်းပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီတာမန်ဆိုလို့ရှိရင်တော့ကျွန်တော်ဒီဖုန်းနဲ့ဒီကွန်ပျူတာနဲ့ဖြစ်ဖြစ်တခြား device တစ်ခုခုနဲ့ကွန်ပျူတာအချင်းချင်းဖြစ်ဖြစ်ပေါ့နော် screening လုပ်တဲ့ခါကြလို့ရှိရင်တော့ကျွန်တော်တို့ကဒီကြားခံတူတယ်ပေါ့နော်အခုကျွန်တော်ဒီနေ့ပြပေးမယ့်နည်းလမ်းကတော့ကြားမှာဘာ cable မှခံစရာမလိုပဲနဲ့ပေါ့နော်ကျွန်တော်ဒီကနေ wifi ကနေပြီးတော့သစင်ဒီကျွန်တော်တို့ရဲ့ဒီ screen ကိုဟိုဟိုဘက်ဒီဘက်ပေါ့နော်မြင်လို့ရအောင်ဘယ်လိုလုပ်လို့ရမလဲဆိုတဲ့ဟာလေးကိုကျွန်တော်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်တော့အရင်ဆုံးကျွန်တော် Android phone နဲ့အရင်ပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ Android phone မှာအရင်ဆုံးပေါ့နော်ကျွန်တော်တို့သွားမယ်ဆိုလို့ရှိရင်ဒီမှာ Play Store ပေါ့နော်ဒါလေးကိုကျွန်တော်နှိပ်လိုက်မယ် Play Store မှာကျွန်တော်တို့ဘာ application ဟိုဟာ download ဆွဲရမလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ Let's View application လေးကိုကျွန်တော်တို့ download ဆွဲဖို့လိုအပ်မှာဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဆွဲဖို့လိုတဲ့ application ကဒါလေးဖြစ်ပါတယ်။အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဆွဲဖို့လိုတဲ့ application ကဒါလေးဖြစ်တယ်ပေါ့နော်။အဲ့တော့ကျွန်တော်ဒီမှာ install ဒါလေးကိုလုပ်လိုက်ပါမယ်။ Okay, အဲ့ဆိုဒီမှာ phone monitor install လုပ်နေပြီပေါ့နော်။အဲ့ဆိုရင်ကျွန်တော်တို့ဒီဟာဖုန်းမှာ install လုပ်တယ်မျိုးတို့မျိုးပဲကျွန်တော်ဒီကွန်ပျူတာမှာလေဒီဟာလေးကို install လုပ်ဖို့လိုအပ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ဒီမှာ Google မှာကျွန်တော်ဒါလေးကိုရှာလိုက်ပါမယ် Google မှာလေ Let's view for PC download ဒါလေးနဲ့ရှာလိုက်မယ်အဲ့ဆိုကျွန်တော်ဒီမှာပေါ့နော်ဒီ website လေးကိုကျွန်တော်ဝင်လိုက်ပါမယ်ဝင်ပြီးလို့ရှိရင်ဒါကတော့ကျွန်တော်တို့လိုချင်တဲ့ဟိုဟာ software ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ download ဆွဲလိုက်ပါမယ်ဒါ install လုပ်ပြီးသားဖြစ်တဲ့အတွက်ပေါ့နော်ဒါဒါဆိုလို့ရှိရင်တော့ကျွန်တော် install လုပ်ပြီးသွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်ဒါကို open နှိပ်လိုက်ပါမယ် error allow access ဟုတ်ပြီအဲ့ဆိုလို့ရှိရင်တော့ phone ဟိုကွန်ပျူတာမှာဒါလေးပေါ်လာပြီပေါ့နော်အဲ့တော့ကျွန်တော် phone နဲ့ချိန်ရမှာဖြစ်တဲ့အတွက်ကျွန်တော် phone မှာဟိုကခုနက install လုပ်တဲ့ဟာလေးတစ်ချက်ပြန်ကြည့်ပါမယ်အဲ့ဆို phone မှာလေကျွန်တော်ဒီမှာခုနကဒါ install လုပ်ပြီးသွားပြီဖြစ်တယ်ပေါ့နော်ဒါကိုကျွန်တော်ဖွင့်လိုက်ပါမယ်အဲ့ဆိုကျွန်တော်ဒီမှာဆိုရင်ဖွင့်ထားပြီပေါ့နော်ဖွင့်ထားလိုက်တာနဲ့သူကဒီမှာ detail လုပ်တဲ့ခါမှာပထမဆုံးပါကိုတွေ့ရတယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာအခုကျွန်တော်တို့ရဲ့ဒီကွန်ပျူတာပေါ့နော်ကွန်ပျူတာလေးနဲ့ကျွန်တော်ဒီမှာချိန်နေတာကျွန်တော်တွေ့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဖုန်းမှာလေကျွန်တော်တို့ဒါကို application ဖွင့်ထားတယ်ပေါ့နော်အဲ့လိုမျိုးပဲကျွန်တော်ဒီကွန်ပျူတာမှာ screen မှာဆိုလို့ရှိရင်လည်းဒီလိုမျိုးဒီ application ကိုကျွန်တော်ဖွင့်ထားတယ်အဲ့တော့ကျွန်တော်ဒီနှစ်ခုလုံးကိုဖွင့်ထားပြီးတဲ့အခါမှာကျွန်တော်တတိထားစရာနှစ်ခုအဓိကရှိတယ်ပေါ့နော်အဲ့ဒါပထမတစ်ခုကတော့ကျွန်တော်ဒါကိုကွန်ပျူတာနဲ့ဒီဖုန်းကိုချိတ်မယ်ဆိုတဲ့အခါမှာ VPN ကိုပိတ်ထားဖို့လိုအပ်ပါတယ်အဲ့ဒါနောက်တစ်ခုကတော့ကျွန်တော်ဒီနှစ်ခုကိုချိတ်မယ်ဆိုတဲ့အခါမှာဒီဖုန်းနဲ့ချိတ်ထားတဲ့ Wi-Fi နဲ့ကွန်ပျူတာနဲ့ချိတ်ထားတဲ့ Wi-Fi နှစ်ခုတူနေဖို့လိုအပ်ပါတယ်အဲ့နှစ်ခုတူမှပဲကျွန်တော်ဒီဟာချိတ်တဲ့အခါအဆင်ပြေမှာဖြစ်တယ်ဒါမှမဟုတ်လို့ရှိရင်တော့ကျွန်တော်တို့ကဒီ Wi-Fi လေးကွဲနေမယ်ဆိုလို့ရှိရင်ကျွန်တော်ချိတ်လို့မရပါဘူးနောက်တစ်ခုက VPN ကိုလည်းကျွန်တော်ဖွင့်ထားမယ်ဆိုလို့ရှိရင်ဒါချိတ်လို့မရဘူးပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်အခုဒီမှာဆိုလို့ရှိရင်နှစ်ခုလုံးကို VPN ပိတ်ထားတယ် Wi-Fi တစ်ခုတည်းကိုကျွန်တော်ချိတ်ထားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာချိတ်ကြည့်အောင်နော်ဒီဟာလေးချိတ်မယ်ဆိုရင်ကျွန်တော်ဒီမှာဒါလေးကိုတစ်ချက်နှိပ်လိုက်ပါ
ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ QR code လေးကျွန်တော်တက်လာတာတွေ့ရမှာဖြစ်တယ်။အဲ့တော့ဒီ QR code ကိုကျွန်တော်တို့ကဒီဖုန်းရဲ့ဒီထိပ်မှာရှိတဲ့ဟာပေါ့နော်ဒီမှာ QR code ကိုဖတ်လို့ရတဲ့ဒါလေးရှိတယ်။ဒါလေးကိုကျွန်တော်ကန်ဟိုနှိပ်လိုက်တာနဲ့ဒီမှာပေါ်လာတယ်ပေါ့နော်။ဒါဆိုလို့ရှိရင်တော့ဒီ less view ကိုကျွန်တော်တို့ဒီ computer နဲ့ပေါ့နော်ဒီဖုန်းနဲ့ချိန်မလားဆိုတဲ့ဟာရဲ့ဒီမှာဒီ recording လုပ်တဲ့ဟာတွေအစားပေါ့နော်ဒါကျွန်တော်လုပ်မလားဆိုတဲ့ဟာလေးကိုကျွန်တော်ဒီမှာဒါလေးတက်လာတယ်အဲ့တော့ကျွန်တော်တို့ကဒါချိန်မှာဖြစ်တဲ့အတွက်ဒါကို start now ဆိုပြီးမှကျွန်တော်နှိပ်လိုက်ပါမယ်ဟော start now လို့နှိပ်လိုက်တာနဲ့ကျွန်တော်ဒီမှာကြည့်ကြည့်ပါ start now လို့နှိပ်လိုက်လာရင်ကျွန်တော်ဒီမှာမြင်ရပါမြင်ရပြီနော်ဒါဆိုလို့ရှိရင်တော့ကျွန်တော်ချိန်မှာဖြစ်တယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ phone screen နဲ့ဒီဟာကကျွန်တော်ချိန်ပြီးသွားပြီဖြစ်တယ်။အဲ့တော့ကျွန်တော်ဒီမှာစမ်းကြည့်အောင်နော်။ဒီမှာဟုတ်ပြီ။ကျွန်တော်ဒီမှာပေါ့နော် phone screen မှာမြင်ရတဲ့အတိုင်းကျွန်တော်ဒီမှာ live view မှာရွှေ့တာကျွန်တော်တွေ့ရမှာဖြစ်တယ်။ဒီမှာအဲ့မှာပေါ့နော်။ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ phone screen နဲ့ဒီ computer နဲ့ကကျွန်တော်ချိန်လို့ရသွားပြီဖြစ်တယ်ပေါ့နော်။အဲ့တော့ကျွန်တော်ဒီညမှာတကယ်လို့ YouTube ကြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ YouTube ကိုဖွင့်လိုက်မယ် YouTube ဖွင့်လိုက်တဲ့ခါမှာကျွန်တော်ဒီမှာဒီမှာပေါ့နော်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ခလေးရလေးဒီမှာ YouTube ကြည့်နေကြဆိုတော့ဒါခလေးရနဲ့ပတ်သက်တဲ့ဟာတွေပဲကျွန်တော်တက်လာတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာတစ်ခုကိုနှိပ်ကြည့်အောင်ဟုတ်ကဲ့ဒီမှာဒါဆိုလို့ရှိရင်ကျွန်တော်ဒီနှစ်ခုပေါ့နော်ချိန်ပြီးသွားတဲ့ဟာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီနှစ်ခုကိုအခုဆိုလို့ရှိရင်ချိန်ပြီးသွားပြီဖြစ်တဲ့အတွက်ဒီဟိုကျွန်တော်တို့ဒီဖုန်းကိုပေါ့နော်ကျွန်တော်တို့ဘေးဟာပဲကြည့်ကြည့်ပေါ့နော်ကျွန်တော်ရုပ်ရှင်ပဲကြည့်ကြည့်ပါပဲကြည့်ကြည့်ကျွန်တော်ဒီမှာဟိုအကောင်လုံးဒီရတဲ့ screen sharing မှာပေါ့နော်orientation နဲ့တွေ့တူတစ်ခါလေးပြောင်းသွားတယ်ပေါ့နော် orientation နဲ့ကျွန်တော်ဒီမှာတစ်ခါလေးတွေ့တူပြောင်းသွားတယ်ကျွန်တော်တခြားတစ်ခုနှိပ်နေဆိုရင်လေဒီမှာမြင်တဲ့အတိုင်းပါပဲဒီညမှာကျွန်တော်ဒီဟာတွေပါဆိုလို့မဟုတ်ဘူးပေါ့နော်ကျွန်တော် powerpoint slide တွေကိုကျွန်တော်ဟိုဟာအသုံးပြုတဲ့ခါကျလို့ရှိရင်ကျွန်တော်ဒါလေးနဲ့အသုံးပြုရတယ်ကျွန်တော်တကယ် projector နဲ့ကကျွန်တော်ဒီ computer နဲ့ချိန်မှာပေါ့နော်ဒီတဲ့ခါမှဒီဟို projector screen မှာပြနေတာဒီ computer screen ကနေပြမယ်ဒါပေမဲ့ကိုက presentation လုပ်နေမှာဆိုလို့ရှိရင်ကိုကဒီ computer ကိုဒီ phone နဲ့ချိန်လိုက်ချိန်ပြီးတော့မှ powerpoint slide ကိုကျွန်တော်ဒီ phone ကနေပြီးတော့မှရွှေ့လို့ရတယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုဟာမှာပွဲတို့မှာဖြစ်ဖြစ်တနေရာမှာပေါ့နော်တခြားလူတယောက်အခုညီကျွန်တော်ယူစံဘလို့ပဲနဲ့ကိုရွှေ့ချင်တဲ့ slide ရောက်တဲ့အခါကိုကတန်းပြီးတော့မှရွှေ့ပြီးတော့မှကျွန်တော်တုံးလို့ရတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီ application ဟာတော်တော်လေးကိုကောင်းတဲ့ application လေးတစ်ခုကြည့်တဲ့အတွက်ပေါ့နော်ကျွန်တော်ဒါလေးကိုဟိုဟာမျှဝေပေးချင်တာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဖုန်းနဲ့ဒီ computer နဲ့ပေါ့နော်ကောင်းကောင်းချိန်လို့ရသွားပြီဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်နောက်တစ်ခုအနေနဲ့ဟိုဟာ iOS နဲ့ရောဘယ်လိုချိန်လို့ရလဲဆိုတဲ့ဟာလေးကိုပါကျွန်တော်တစ်ချက်ပြပေးပါမယ်နော်ဆက်လက်ပြီးတော့မှစောင့်ကြည့်ပေးပါဦးခင်ဗျာ iOS နဲ့လည်းဘယ်လိုချိန်ရမလဲဆိုတဲ့ဟာလေးကိုကျွန်တော်ပြပေးချင်ပါတယ်ပထမအဦးဆုံးကျွန်တော် application ကိုဖွင့်လိုက်ပါမယ်ဖွင့်ပြီးတဲ့အခါမှာကျွန်တော်ဒီမှာပေါ့နော်ဒါလေးနဲ့ချိန်လို့ရတဲ့ဆက်ကဒီမှာရှာကြည့်ရအောင်ဟုတ်ကဲ့အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာပေါ်လာတယ်ပေါ့နော်အဲ့တော့ဒီလက်ရှိဒီ application နဲ့ချိန်ဆက်လို့ရတဲ့ဆက်ကတော်တော်စေဒီမှာနှလုံးပေါ်တယ်ပေါ့နော်အဲ့တော့ဒီ Samsung တလုံးရဲ့နောက်တစ်ခုကကျွန်တော်ဒီ computer ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ computer နဲ့ချိန်မယ်ဆိုတဲ့အခါကျရင်ကျွန်တော်ခုနက Android မှာလုပ်တဲ့အတိုင်းပဲကျွန်တော်ဒီမှာscan ဖတ်လိုက်မယ်ပေါ့နော်ဒီရဘာကုတ်ကို scan ဖတ်လိုက်မယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်ဒီမှာ control center ပေါ့နော်ဒါလေးကိုကျွန်တော်နှိပ်လိုက်မယ်ပြီးရင်ဒီမှာ mirror လုပ်တဲ့ဟာလေးကိုကျွန်တော်နှိပ်ရအောင်အဲ့နှိပ်တဲ့အခါမှာကျွန်တော်ဒီမှာဆိုလို့ရှိရင် device ကနှစ်ခုပေါ်တယ်ပေါ့နော်တစ်ခုကတော့ဒီအခုအော်ဗီဒီယိုရိုက်နေတဲ့ကင်မရာတစ်ခုဖြစ်တယ်နောက်တစ်ခုကတော့ကျွန်တော်ဒီမှာကွန်ပျူတာပေါ့နော်အဲ့တော့ကျွန်တော်ဒီကွန်ပျူတာနဲ့စိတ်မှာဖြစ်တဲ့အတွက်ဒါလေးကိုနှိပ်လိုက်မယ်ကဲဒါဆိုလို့ရှိရင်ဒါလေးချိန်ပြီးသွားပြီပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီမှာ
ချိန်ပြီးသွားပြီဖြစ်တဲ့အတွက်ဒီမှာဆိုရင်ကျွန်တော်နေရတယ်ပေါ့နော်ဒါကတော့ဒီကျွန်တော်တို့ Android နဲ့ချိန်ပြီးတဲ့အခါပေါ့နော်ဒီ iOS နဲ့ကကျွန်တော်တို့ဘယ်လိုမျိုးချိန်လို့ရလဲဆိုတဲ့ဟာကိုကျွန်တော်ပြပြချင်းပြဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ရွှေ့ပြတဲ့အခါလေးကျွန်တော်ဒီမှာပေါ့နော်နေတဲ့အတိုင်းပါပဲဒါဆိုလို့ရှိရင်တော့ကျွန်တော်ဒီ iOS နဲ့ဒီကွန်ပျူတာနဲ့ပေါ့နော်ကျွန်တော်ချိန်တဲ့ဟာလေးကိုကျွန်တော်ဒီမှာပြပြချင်းဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီ application နဲ့အသုံးပြုပြီးတော့ပေါ့နော်ကျွန်တော်ဒီ phone နဲ့ computer နဲ့ချိတ်ဆက်ခြင်းကိုကျွန်တော် Android နဲ့ကောနောက်ပြီးတော့ iOS နဲ့ရောပေါ့နော်ကျွန်တော်နှစ်ခုလုံးနဲ့ကျွန်တော်ဒီမှာစံသက်ပြခြင်းဖြစ်ပါတယ်လို့ဒီ application ကိုကျွန်တော်တို့ဟိုအသုံးပြုကြည့်ပါခင်ဗျာဒါအဆင်ပြေတဲ့ဟာလေးကိုကျွန်တော်တွေ့ရမှာဖြစ်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကနောက်တစ်ခုအသာချက်ကဒီ application ကိုကျွန်တော် free သုံးလို့ရတယ်ပေါ့နော်ပတ်စံပေးစရာမလိုဘူးအာပြီးလို့ရှိရင်ကျွန်တော်ဒီမှာသုံးတဲ့ခါကျလို့ရှိရင်တော့ကျွန်တော်ဒီ Android နဲ့ဟိုဟာiOS နဲ့ချိန်မလားရတယ်နောက်ပြမဒီကွန်ပျူတာနဲ့ဖုန်းနဲ့ချိန်မလားဒါလည်းရတယ်ဖုန်းကွန်ပျူတာအချင်းချင်းချိန်လို့ရှိရင်လည်းဒါတုံးလို့ရတယ်ပေါ့နော်အဲ့လိုမျိုးအနေထားတွေ့ရအတာချက်တွေအများကြီးရှိတယ်အဲ့တော့ကျွန်တော်ကဒီဟာဆိုလို့ရှိရင်နောက်တစ်ခုကဒီ live streaming လုပ်တဲ့သူတွေနေနေတယ်ပေါ့နော်ဒါလေးကတော်တော်လေးကိုလူကြိုက်များတဲ့ application လေးတစ်ခုဖြစ်ပါတယ်အဲ့ဒါလေးဒီ live streaming လုပ်တဲ့ခါကျ streaming လုပ်တဲ့ခါကျလို့ရှိရင်လည်းကျွန်တော်ဒီ application အသုံးပြုပေါ်မှာဒီဟောပေါ့ကျွန်တော်တို့ဒီတခြားပေ software နဲ့ကျွန်တော်တွေးပြမသုံးမလဲရတယ်ပေါ့နော်ဥပမာဆိုလို့ရှိရင် OBS နဲ့ကျွန်တော်တွေးပြမသုံးမယ်ဆိုလို့ရှိရင်ဒါသုံးလို့ရတယ်ပေါ့နော်အဲ့လိုမျိုးနေသားလေးကျွန်တော်တို့ဒီရှိတဲ့အတွက်ဒါဆိုလို့ရှိရင်အားလုံးအတွက်ကိုအဆင်ပြေအသုံးဝင်တဲ့ application လေးတစ်ခုဖြစ်မှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ချင်းတို့ထားတင်ရနေပြီးတော့နေပညာကဏ္ဍတစ်ခုအနေနဲ့ဒီနေ့ဒါလေးကိုရွေးချယ်ပြီးတော့မှဟိုဟာမျှဝေပေးခြင်းဖြစ်ပါတယ်ကျွန်တော်တို့ချင်းတို့ထားနေအနေနဲ့ပေါ့နော်နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေစိတ်ဝင်စားစရာကောင်းတဲ့ application တွေကိုလည်းဆက်လက်ပြီးမှမျှဝေတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့ရဲ့ဒီ season ကိုနှစ်သက်သဘောကျတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ channel ကို subscribe လုပ်ပေးကြဖို့အတွက်ကိုလည်းကျွန်တော်တို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာကျွန်တော်တို့နောက်ထပ်နေပညာအတိတ်စိတ်ဝင်စားစရာအကြောင်းအရာတွေတစ်ခေါက်ပြန်လာခဲ့ပါဦးမယ်ခင်ဗျာအခုလိုမျိုးပေါ့နော်ဒီဗီဒီယိုကိုအစတည်းဆုံးကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ